ဆိုမွေးကြရင်တော့စားကောင်းတယ်ခင်းကလေးရပါပြီကျင်းနန်းမင်းအမြင့်စားလေးနဲ့ထည့်ပြီးပြုတ်ထားတယ်ခရီးလေးစားစတားမုံလေးနဲ့ထည့်ပြီးရတာဝင်အောင်ဒါလေးနဲ့ထားလိုက်ပါမယ်ရင်းစစ်တုံကျူးနန်းနန်းလေးအမြင့်ကလေးနဲ့မြို့ဒီနဲ့ရောထောင်းထားတာလေးကိုစီတက်လိုက်ပါလေမွေးနေအောင်ရောင်လေးလာသွားအောင်လို့မြို့ဒီအရောင်တိတ်မှုံလေးနဲ့မြို့ကောင်းလေးနဲ့ရောထောင်းပြီးတော့လည်းထည့်လိုက်ပါတယ်နောက်ဆုံးမှာစက်တုံမင်းနန်းနန်းပင်လေးကိုကျွန်တော်ထည့်လိုက်ရှမ်းနန်းနန်းလို့ပြောင်းနေထည့်လိုက်တာရှမ်းနန်းနန်းတို့ပင်စိမ့်တို့ထည့်ရင်ပိုကောင်းပြီမယ်အိမ်မှာဝယ်ထားတာအစင်သက်မရှိလို့ရှိတာလေးတွေထည့်လိုက်ပါတယ်မွေးကြရင်တော့စားကောင်းတယ်ခင်းကလေးရပါပြီကျွန်တော်လည်းဆက်ပြီးတာပါနော်